ကိုဗစ် -19 ရောဂါပိုးကိုခွေးတွေအကူအညီနဲ့နှံ့ခံဖော်ထုတ်နိုင်မလားဆိုတာဗြိတိရှ်ပရဟိတအဖွဲ့တစ်ဖွဲ့ကသိပ္ပံပညာရှင်တွေနဲ့ပူးပေါင်းလေ့လာနေတဲ့အကြောင်း AFP သတင်းဆောင်မကိုအခြေခံပြီးတော့ပြောပြချင်ပါတယ်ကျွန်မများသတင်းအောင်ပါရှင်လန်ဒန်မြို့တန်ရှင်းကျန်းမာနယ်အပူပိုင်းဆေးပညာသိပ္ပံအဖွဲ့နဲ့ဒါဟမ်တက္ကသိုလ်ပူးပေါင်းပြီးတော့ COVID-19 ရောဂါကိုအနက်ခံခွေးတွေအကူအညီနဲ့ဖော်ထုတ်ဖို့ဆန်းသပ်မှုတွေလုပ်မယ်လို့သိရပါတယ်အရင်ကလည်းငှက်ဖျားယောဂရှိတဲ့သူတွေစီကယောဂထိတွေ့ထားတဲ့နမူနာပစ္စည်းတွေကိုခွေးတွေကအနံ့ခံပြီးတော့ယောဂဖော်ထုတ်ဖို့သူတည်တနာလုပ်ခဲ့ကြပါတယ်။ယောဂတစ်ခုစီဟာတိတာကွဲပြားတဲ့အနံ့ရှိတာကြောင့်အခု COVID-19 ယောဂကိုခွေးတွေအကူအညီနဲ့ဆန့်သက်ဖို့လုပ်နေကြတာပါ။ So we believe dogs can detect ခွေးတွေရဲ့အကူအညီနဲ့လူတွေအများကြီးကိုမြန်မြန်ယောဂအနံ့ခံနိုင်ရင်ဘယ်သူကိုယောဂဆင့်မယ်ဘယ်သူတွေကိုခွဲထားမယ်ဆိုတာကိုသိရမှာပါ။ခွေးတွေကဘက်တီးရီးယားပိုးတွေနဲ့တခြားယောဂါတွေကိုအနံ့ခံနိုင်တာသက်သေတွေလည်းရှိပါတယ်။အခုကျမတို့ဒီသုတေသနကိုဆက်လုပ်နိုင်ရင် COVID-19 ယောဂါပြန့်နှံ့တာကိုသိသိသာသာထိန်းချုပ်နိုင်မှာပါလို့ပြောပါတယ်။လာမယ့်သတင်းပတ်တွေအတွင်းမှာခွေးတွေနဲ့အနံ့ခံဆန့်သက်ဖို့ပြင်ဆင်နေပြီးတော့ယောဂါပိုးရှိမရှိအမြန်ဆုံးရှောက်ဖွေးဖော်ထုတ်နိုင်မှုနဲ့ဒါကိုယောဂါကူးဆက်ပြန့်နှံ့မှုရပ်တန့်သွားတဲ့အချိန်မှလည်းတခြားလိုအပ်တဲ့နေရာတွေမှာအသုံးပြုကူညီသွားမှာဖြစ်ပါတယ်။The first phase is where we in our training centers we actually ပထမဆင်းရတော့ဒီလေ့ကျင့်ရေးစင်တာမှာခွေးတွေကိုလေ့ကျင့်သင်ကြားပေးပြီးတော့စစ်ဆေးပေးပါမယ်။ပြီးရင်နောက်တစ်ဆင်းကတော့အသွားအလာတွေတားမြစ်ထားတာတွေပြန်ဖွင့်တဲ့အခါမှာ COVID-19 အဓိကဖြစ်တဲ့နိုင်ငံတွေကလာတဲ့ခီးတွေကိုစစ်ဆေးပေးသွားဖို့ပါ။ဒီလိုလူတွေမှာယောဂါပိုးရှိမရှိအမြန်ဆုံးဖော်ထုတ်ဖို့လိုပါတယ်။သူတို့ကိုခီးဆောင်အိတ်တွေအတက်ထုတ်တဲ့နေရာတွေမှာမှတယောက်ချင်းလိုက်စစ်နေလူတွေစုမိနေတယ်လို့ဖြစ်မှာပါ။ဒါကြောင့်သူတို့တန်းစီနေတဲ့ line တစ်လျှောက်မှာခွေးတွေနဲ့အနံ့ခံနိုင်ပါတယ်။ဒီအဖွဲ့အစည်းကအရင်ကလဲကင်ဆာယောဂါ၊ Parkinson's ယောဂါနဲ့ bacteria ကြောင့်ဖြစ်တဲ့ယောဂါတွေကိုလူနာရီရဲ့နမူနာပစ္စည်းကတဆင့်အနက်ခံဖော်ထုတ်ဖို့ခွေးတွေကိုလေ့ကျင့်သင်ကြားပေးခဲ့တာပါ။ We've got our collaborators in place, the London School of Hygiene. ယောဂါပိုးနဲ့ထိတွေ့ထားတဲ့ပစ္စည်းနမူနာတွေကိုစုဆောင်းသွားဖို့အဆင်သင့်ဖြစ်နေပါပြီ။ဆေးရုံတွေကလူနာရီစီကနေနမူနာတွေကိုစပြီးတော့ယူတော့မှာပါ။ခွေးတွေလည်းအဆင်သင့်ပါအခုကျမတို့လိုတာကငွေကြေးပံ့ပိုးမှုပါအစိုးရဘက်နဲ့လည်းထဲထဲဝင်ဝင်ပြောပြပါပြီမိစိမ်ပြရတယ်ကျမတို့စပြီးတော့လှုပ်ရှားတော့မှာပါလို့ပြောပါတယ်ဒီခွေးတွေကလူခန္ဓာကိုအပူချိန်နည်းနည်းပြောင်းတာကိုတော့အနံ့ခံနိုင်တဲ့အတွက်လူတယောက်အပူချိန်မြင့်နေရင်သူတို့ဖော်ထုတ်နိုင်ပါတယ်အခြေခံသဘောတရားအရတော့သူတို့ COVID-19 ကိုအနံ့ခံနိုင်မယ်လို့ယုံကြည်ပါတယ်တရုတ်ပြည်မှာလုပ်နေတဲ့စမ်းသပ်မှုတွေမှာတော့ခွေးတွေကိုယောဂကုတာမတွေ့ရသေးပါဘူးတခုတတိထားမှာကတော့ခွေးတွေကယောဂပိုးရှိတဲ့လူနဲ့ထိတွေ့ခဲ့ရင်သူတို့အမွှေးတွေမှာဗိုင်းရပ်စ်တွေအချိန်အတိုင်းအတာတစ်ခုထိရှိနေနိုင်ပါတယ်။ဒါပေမဲ့ခွေးတွေကိုအနံ့ခံခိုင်းတဲ့အခါမှာ NDA မဖြစ်တော့တဲ့အကွာအဝေးကနေအနံ့ခံခိုင်းမှာပါ။ယောဂပိုးရှိတဲ့သူနဲ့ဓာတ်ရိုက်အနီးကပ်ထိတွေ့ဖို့မရှိပါဘူး။ကျမတို့ရည်ရွယ်တာကယောဂပိုးရှိနေတဲ့လူရောယောဂပိုးရှိပြီးတော့လက္ခဏာမပြတဲ့သူတွေကိုပါခွေးနဲ့အနံ့ခံဖို့ပါ။ဒါမှသူတို့ဆက်ပြီးတော့စစ်ဖို့လိုမလိုသိရမှာပါလို့ပြောပါတယ်။ငှက်ဖျားယောဂါနဲ့တခြားခန္ဓာကိုယ်အနံ့အသက်ပြောင်းလဲစေတဲ့အသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေကိုခွေးတွေတိတိကျကျအနံ့ခံဖော်ထုတ်ပေးနိုင်စွမ်းရှိတဲ့အတွက် COVID-19 ကိုလည်းအနံ့ခံနိုင်ဖို့အလားအလာအများကြီးရှိတယ်လို့လန်ဒန်မြို့တန်ရှင်းကျန်းမာရေးနဲ့အပူပိုင်းဆေးပညာသိပ္ပံဌာနမှကပြောပါတယ်။အခုလေ့ကျင့်ပေးထားတဲ့ခွေးတွေကိုနောက်ပိုင်းမှာလေဆိပ်တွေမှာထားပြီးတော့ဗိုင်းရပ်စ်ကိုကူးစက်ခံထားရတဲ့ခီးတွေကိုရှာဖွေပြီးယောဂါနောက်ထပ်မပြန့်ပွားအောင်တားဆီးသွားမယ်လို့လည်းလေ့ကျင့်သင်ကြားပေးနေတဲ့အဖွဲ့တွေကပြောပါတယ်ရှင်။